မင်္ဂလာပါခင်ဗျာအခုတိဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက Iron Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်စကိုင်းတိုင်းဒေသကြီးဟုံးမလင်းမြို့နယ်ထမ်းမတိစံပြကြေးရွာမှာဖွင့်လှစ်ထားတဲ့အထက်တန်းအကြောင်းမှာ၄တန်း၈တန်းနဲ့တက္ကသိုလ်ဝင်တန်းများကိုညပိုင်းအချိန်မှာပညာသင်ကြားပေးနေတဲ့အကြောင်းကျောင်းသူကျောင်းသားတွေပြောဆိုထားတဲ့သတင်းရုပ်သံပါခင်ဗျာนี่เนี่ยไอ้หลวงเจ้าหนูด้วยมั้ยเจ้ามาဆိုရင်ကလေးရဲ့လူဝတ်ချက်တွေကတော့အများကြီးပါပဲဒီเจ้าမှာရွာမှာဖြစ်တဲ့အတွက်ကလေးရဲ့သူရှင်မရှိပါဘူးဆန္ဒနဲ့တော့မောင်မောင်ကလေးပါဗျာကျွန်တော်တော့အာထာကတမန်ဒီမှာတင်နေပါတယ်ဆရာတို့နေတဲ့တားတော့ကိုအပိုချင်းတွေခေါ်ပြီးတော့တင်ပြီးတော့ကျွန်တော်တို့နေတဲ့ကတန်ကလေးတို့တမန်လေးဒါတော့ဆရာလည်းကျွန်တော်တို့ရဲ့ဘဝရှိဝင်စဉ်းစားပြီးမှအပြင်ကဟိုကိုယ်မူညာကြောင်းပါလေလည်းလုပ်ပြီးတော့ကျွန်တော်တို့ကျေးဇူးတင်ပါတယ်။ဒီနေ့နာမည်ကအမတ်ဆန်းကြီးဖြစ်ပါရဲ့။တမန်ဒီအတားကအเจ้าမှာပညာသင်ကြားနေပါတယ်။ဒါဒီနေ့အချိန်မှာခင်ခင်ညစာရှိပါတယ်။ဒီနေ့ကျောင်းသားတွေတို့ကျူရှင်နေလည်းမရှိဘူးဆိုတော့ဆရာစပိုက်တင်ပေးရအောင်ပဲ။ခွေးဆိုင်ရောင်းဆရာကြောင့်ရောင်းအောင်ဆောင်ပွဲဆရာဆောင်ပွဲအောင်လုပ်ပါစီ။ဒီမြောက်ဆရာဝန်ကြီးရှင်။အဲနိုင်ကြာဒီဖြစ်ဖို့ရတော့ကျွန်တော်တို့အဓိကတော့စက်သုံးစီလိုရတာပေါ့ဗျ။စက်သုံးစီလိုရတော့ကျွန်တော်အဲစက်သုံးစီအတွက်ဘလို့ကျွန်တော်တို့သူ့ဆောင်မလဲရှာဖွေမလဲလို့ဒီမြောက်ကကျောင်းသူဆောင်ဖွေရောဒီကအထူးမှုပိုင်းရောလူရဆရာတင်ရောဒေါသမျိုးတွေကပါကျွန်တော်တို့ပြူဝမယ်ဆိုပြီးတော့မှာအခုတင်ဆက်ပေးမယ့်သတင်းဘောတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မလိခရွာနီးမိုင်းစော်ကွင်းမှာပြုတ်လုတဲ့လက်သမားတွေဟာသူတို့လောက်ကင်ခဲ့တဲ့လေယာဉ်မြေတွေကိုဖျက်ဆီးခံရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းဌာနတွေကိုခေါ်ယူပြီးတော့ပြသခဲ့တဲ့သတင်းရုပ်သံပါခင်ဗျာမြစ်ကြီးနာမြို့မလိခရွာနီးကမိုက်စော်ကွင်းလေယာဉ်မြေကိုနယ်မြေငိမ့်ချမှုမရှိလို့2021ခုနှစ်ကလေးကမလောက်ကင်ဖြစ်တော့တဲ့လေယာဉ်မြေဧက300ကိုလယ်သမားများက2013မှာလောက်ကင်ရန်အတွက်တွားရောက်ကြည့်တဲ့အခါမှာတော့သူတို့လေယာဉ်မြေလောက်ကင်လို့မရအောင်ဖျက်ဆီးခံလိုက်ရတယ်လို့ပြောပါတယ်။သူများလည်းလှုပ်တာတွေ့မြင်လို့ကျွန်တော်လည်းစလှုပ်တော့မယ်ဆိုမှလာကြည့်တဲ့အခါအခုတွေ့မြင်ရတဲ့အတိုင်းပဲโอ้เป่าตอกชอกจนว่าเมียงตีเยตวยได้เซเมียงยอตีเลกั่วคลียอเจ้าตีเป่าโฟเนี่ยทูกอเปิ้มอ่ะเอลุลุถ่าละติเลยเราก็เสร็จสงสั้นสงสั้นซะตะแกไก่ไก่เสียงอู้อ่องชวยผิดมาเราก็ตีตาอะมาเราก็อ่ะตีมุเนี่ยอสิไอ้กะเนี่ยแหละมุเนี่ยมูแหละตีหนีใต้ดิกวนซิงไคละကျွန်တော်တို့ကလေကွက်ပြည့်စည်တဲ့အကြောင်းကျွန်တော်တို့တင်ပြထားပေးမယ်လေကွင်းစင်းတဲ့လူလေအဲ့လောပန်းဦးအောင်ရွှေအဲတရုတ်ကုမ္ပဏီမှာပဲလာပါမဒီဖက်တစ်ခေါက်မှမလာဘူးဒါကြောင့်သူတို့လေဓမ္မ73ဦးဟာတရားရုံးကိုဥတိုက်လျှောက်ပြီးယခုအမှုရင်ဆိုင်နေတာတနစ်ခန့်ရှိနေပြီးထူခြားမှုတစုံတရာမရှိသလိုမီဒီယာများနဲ့တွေ့ဆုံတာလည်းယခုနဲ့ဆိုရင်၃ချိန်မြောက်ရှိပြီလို့တည်ရပါတယ်ပဲပတ်လေကိုဒီလိုမြောင်းတူပဲတယ်နောက်လေကစင်းဖြက်စီပဲတယ်နောက်ဟိုဖက်ဆိုရင်အကုန်ကုန်းချန်ဆိုရင်အကုန်ချန်စီယူကာပဲတယ်ကျွန်တော်တို့အဲကြောင့်အဲ့ဒါကိုအားလုံးသိရှိအောင်ကျွန်တော်တို့တည်င်းမီဒီယာခေါ်ချင်းဖြစ်တယ်လေမများဟာစုစုပေါင်းအယောက်20ခန့်ရှိပေမဲ့ပြည်စာနဲ့လောက်ကင်တာကတော့73ယောက်ပဲတရားဝင်ဖြစ်နေတာကြောင့်လေမများကလည်းသူတို့မိသားစုရဲ့စာဝင်နေရေးအစီအပြေဖို့လေယာဉ်မြေပြန်လည်ရရှိအောင်နှီးမျိုးစုံနဲ့စူးစမ်းမယ်လို့ပြောပါတယ်
မကွေးတိုင်းဒေသကြီးတရက်ခရိုင်ကံမမြို့နယ်မှာဗိုလ်ချုပ်ရပြီးအကျိုးတေဂီတာဖြောပြပွဲသတင်းရုပ်သံပါခင်ဗျရှုစားပါဦးကိုဆက်လက်ပြီးတော့အမျိုးသားပညာရေးဥပဒေကိုကက်ကွက်ဆန္ဒပြခဲ့တဲ့ចောင်းသားတွေဟာတောင်တမြို့ကိုမဝင်ခင်မြင်ကွင်းနဲ့တောင်တမြို့ထဲမှာဟောပြောပွဲမြေပြုလုပ်ခဲ့တဲ့သတင်းရုပ်သံကိုလည်းရှုစားပါဦးခင်ဗျာပိတ်တာဟိုဘက်ကပိတ်တာကျော်လို့မရပါဘူးဟုတ်ပြီဒီမှာတောင်ဝင်ရှိလို့ပဲကျွန်တော်တွေ့တယ်ဟုတ်ကဲ့အခုဝင်လို့မရပါဘူးဝင်ဖို့ရမှာဖြစ်မယ်ကျွန်တော်တို့လည်းကျွန်တော်တောင်ဝင်ရတော့ဝင်ပါနဲ့ဆိုရင်တားမြစ်ပြီဟုတ်ပြီဟုတ်ပြီခင်ဗျားတို့တောင်ဝင်ဟုတ်တယ်ဒီပြဿနာကိုအဲ့လိုတားဆီးလို့ပြည်လဲမဲလို့ခင်ဗျားထင်လားယုံလားအဲ့ဒါကြောင့်မလို့လေဒီမှာကိုကပညာရေးအခွင့်အရေးနဲ့ဟုတ်ကဲ့ဒီကခေါင်းဆောင်ပိုင်းနေနဲ့ဟိုမှာစိတ်သက်ဆီးရဲနေရလို့ဟုတ်တယ်စိတ်သက်ဆွေးနေတဲ့ဆာမှန်တယ်အမှန်ပဲဘာမဲ့စိတ်သက်ဆွေးနေရမဲ့ကာလတွေမှာဘာလို့သူကကျွန်တော်ဘက်ကိုပြက်ကွက်ခဲ့တယ်သူကအဲဒါတော့အခုမှလာပြီးတော့စိတ်သက်ကျွန်တော်လမ်းပေါ်ရောက်တဲ့ခါကျတော့စိတ်သက်ဆွေးနေတာဒါတော့မရှိအခြေအနေထားမှာကျွန်တော်တို့တာဝန်ပေးတာတော့ဒီကနေပြီးတော့ဆက်ပြီးတော့ကြော်လုံးဖြတ်တန်းမှုအပြုဖို့တာဝန်ပေးတာပါဒါတော့ကျွန်တော်တာဝန်ရလို့တာပါဆီလိုချင်ဒါကျွန်တော်တို့ရဲ့ပေးရထားတဲ့နန္ဒီတာဆိုအပ်ဖွဲ့ရတာဒါကျွန်တော်တို့ပေးရထားတဲ့တာဝန်ရနေပြီးတော့ဒီလိုမျိုးဒါကိုတာဝန်ရကျွန်တော်တို့ဆောင်ရတာပါဆီလိုချင်ကနေပြီးတော့အစိုးရပြည်ထောင်စုအစိုးရလိုမျိုးလားကျွန်တော်နန္ဒီတာအစိုးရလိုမျိုးလားအဲ့ဒါကိုကျွန်တော်ပြောတာပါကျွန်တော်ထည့်ရလို့ရှိရင်ခုထိုင်မှားသွားလို့ရှိရင်မကောင်းဖြစ်မှာပါမှန်ပါတယ်ဒါကျွန်တော်တို့လည်းကျွန်တော်တို့ရဲ့အထက်ကနေပြီးတော့ဒီဟာကကျွန်တော်တို့ပေးရတဲ့တာဝန်ကိုကျွန်တော်ဟိုလာလို့ပါဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒါပြည့်ရတဲ့တာဝန်တိုင်းကျွန်တော်ဆောင်ရတောင်တာနဲ့မှာရှိတဲ့ပြည်သူလူထုကြီးခင်ဗျာကျွန်တော်နိုင်ငံရဲ့ပညာရေးအောက်တန်းနောက်တန်းကျနေတာကိုပေါ်ထုတ်ကြပါကျွန်တော်နိုင်ငံရဲ့ပညာရေးစနစ်နိုင်ပါနေတာကိုကျွန်တော်နိုင်ငံအတွက်ကောင်းချီးပေးကြပါကျွန်တော်ရှောင်းသားတွေကိုဝေးရကြပါကျွန်တော်နာမည်တော့နန္ဒာစိော့ဖြစ်ပါတယ်အခက်သမားအဖွဲ့ချုပ်ကိုကော်မတီရပါကျွန်တော်ရှောင်းသားတွေကမြို့သားပညာရေးဥပဒေအဲ့ဒီမှာပညာရေးစနစ်တခုရောပြီးလို့ယုံကြည်တဲ့အချိန်မှာအစိုးရဘက်ကပြောသလိုကျွန်တော်တို့ဘက်ကလည်းရုံးကံမှုတွေပြုလုပ်လာကြရတယ်ဗျ။အဲ့ဒီအချိန်မှာကျွန်တော်တို့ကလည်းဥပဒေကောင်းဖို့နဲ့ဥပဒေတခုပေါ်ထုတ်လာဖို့အတွက်ပညာရှင်တွေ၊ဆရာဆရာမတွေ၊တိုင်းတိုင်းဒေသကြီးကြီးကလူတွေနဲ့ကြံပြတဲ့ဆွေးနွေးမှုတွေပြုလုပ်ပြီးတော့ပညာရေးဥပဒေတခုပြုဖို့ကြိုးစားခဲ့တယ်။တစ်ဖက်ကလည်းအစိုးရဘက်ကဥပဒေတခုဖြစ်လာတယ်။ကျွန်တော်တို့လည်းနောက်ဆုံးအချိန်မှာညီနိုင်မယ်လို့ပြောပြီးတော့တကယ်ကလည်းတော့ကျွန်တော်တို့ညီနိုင်မှုစုံတွေမပြုဝဲနဲ့အစိုးရကသူတို့ဥပဒေကိုအတိအကျပြုခဲ့တယ်ဗျ။ခုတင်ဆက်ခဲ့တာကတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်။ဒီအစီအစဉ်တွေမိမိတို့အရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းတွေကိုပေးပို့နိုင်ပါတယ်ခင်ဗျ။ကျွန်တော်တော့ဇော်မိုးပဲ။